ကကျနေမိမိတို့ပြုတဲ့ကုသိုလ်တွေကိုတတဝါတွေကိုကျေးဇူးရှင်နိဗ္ဗာန်များနဲ့တကောအာလုံးသောတတဝါဝိနည်းအပေါင်းကိုအများတန်းပေးဝေမယ်ပြီးတော့မိမိတို့အတွက်ဆင်းရဲခက်သိမ်းချုပ်ငင်းရာနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စက်ချမယ်ဆုတောင်းတော်အဲ့တော့ယနေ့သာသနာတော်နှစ်2548ခုနှစ်ကောဇာတက္ကရေ1366ခုနှစ်နေုံလာပြီကျော်၈ရက်ခရစ်နှစ်2004ခုနှစ်ဇွန်လ10ရက်ကြာသာပတိနေ့မှာစကိုင်းတောင်ရိုမြတ်စကြာကျောင်းတိုက်သို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုတဲ့ကုသိုလ်ရှင်များကကွယ်လွန်သူဖခင်ကြီးဦးလောကျူဦးဆင်ဦးချမ်းတို့အားကြည်စု၍မန္တလေးမြို့32လမ်း82လမ်းတောင်မှနေထိုင်တဲ့အမကြီးဖြစ်သူဒေါ်ကျူကျူစိန်နဲ့တကွာကိုကျင်းစွေခါကိုဖိုးတီမခင်မာတီမိသားစုတို့ကဖြစ်ပါတယ်။အာယုံခါမှာတန်ဃာတော်ရှင်မြတ်တို့ကခေါဆွဲကြိုဆွမ်းများဆက်ကပ်လူဒန်းကြခြင်း။နေ့လေခါမှာမွန်မြတ်တော်ခဲဝဲခေါ်စဉ်များဆက်ကပ်လူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှု။နောက်မြတ်စွာဘုရားတန်ဃာတော်များရေအတွက်ရေစီမံကိန်းလုပ်ဖို့အတွက်တန်ဃာတို့များချမ်းသာစေဖို့အတွက်ရေစီမံကိန်းအတွက်လူတော်မွေနဝကံမှ15သိန်းလူဒန်းချင်းသင်္ကန်း3စုံကိုလည်းပဲတန်ခိကအဖြစ်ဖြင့်လူဒန်းချင်းထို့မှတစ်ခါတန်ဃာတို့များအတွက်ဆက်ပြမွန်တို့တရားစသည်တို့ကိုလည်းပဲလူဒန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုပြုပါတယ်အဲ့တော့ဒီကုသိုလ်ကောင်းမှုပြုတဲ့ဘွယ်မှာဘုန်းကြီးကဘာတရားဟောမလဲဆိုတော့လူချမ်းသာဆိုတဲ့တရားကိုဟောကြားပေးပါမယ်လောကမှာချမ်းသာတယ်ဆင်းရဲတယ်ဆိုတဲ့စကားရှိပါတယ်လူတွေတမုတ်ထားတဲ့လူချမ်းသာဆိုတာကတော့ပစ္စည်းဥစ္စာဒနာရွှေငွေတွေတိုက်တွေကားတွေပေါ်နေတဲ့ပုံကိုလူချမ်းသာလို့တမုတ်ပြီးတော့ကြောင်းမြန်အားဖြင့်ဒီပစ္စည်းဥစ္စာရွှေငွေဥစ္စာတွေနဲပါတဲ့ပုံကိုလူဆင်းရဲလို့ဒီလိုတမုတ်ပါတယ်အဲ့တော့ချမ်းသာတဲ့ပုံကိုဆိုတာတန်ဖိုးရှိတဲ့ပစ္စည်းတွေရှိတာကိုချမ်းသာလို့ခေါ်တာပါဆင်းရဲတဲ့ပုဂ္ဂိုလ်ကတန်ဖိုးကြီးတဲ့ပစ္စည်းမရှိတာကိုဆင်းရဲတယ်လို့ဒီလိုအကြံဉာဏ်အဖြစ်ခေါ်ကြပါတယ်ဒီလိုပဲတန်ဖိုးမရှိတဲ့ပစ္စည်းတွေများလာရင်ဘယ်လောက်ပဲများနေနေချမ်းသာတဲ့ပုဂ္ဂိုလ်လို့မခေါ်ပါဘူးဥပမာအဖြစ်မိမိတို့မျက်မြင်ကိုယ်တွေအဖြစ်အိမ်မှာအမိုက်ပုံကြီးတွေကြီးကြီးမားမားကြီးတွေဘယ်လောက်ပဲရှိနေတန်ဖိုးမရှိတဲ့ပစ္စည်းတွေများနေပြီမလို့လူချမ်းသာလို့မခေါ်ပါဘူးဒီလိုပဲမြတ်စွာဘုရားရဲ့သာသနာတော်မှာချမ်းသာတယ်ဆင်းရဲတယ်ဆိုတာဘာပြောတာတော့ဆိုတော့ဒီတရားသီလစတဲ့စောက်တီကြောင်ဖြစ်တဲ့ဒီတရားတွေကိုစောက်တီကြောင်ဖြစ်တဲ့စိတ်ကောင်းစိတ်မြတ်လေးတွေရှိနေလို့ရှိရင်စိတ်ချမ်းသာတယ်အဲ့ဒါကိုလူချမ်းသာလို့မြတ်စွာဘုရားကသာသနာတော်မှာတမုတ်ခဲ့ပါတယ်ဒီလိုမှမဟုတ်ဘဲနဲ့သူ့တန်တယ်မှာစိတ်ကောင်းစိတ်မြတ်တွေမများဘဲနဲ့မနဲ့လင်းကနေညတိလောဘတွေဒေါသတွေမောဟတွေအကုသိုလ်တရားတွေများနေတယ်ဆိုလို့ရှိရင်မကောင်းတဲ့စိတ်တက်တွေများနေတဲ့အတွက်သူ့ကိုလူဆင်းရဲလို့ဒီလိုပဲအရိယာသူတော်ကောင်းတွေကတင်စားကြပါတယ်။ဒါကြောင့်မို့ယနေ့ချမ်းသာခြင်းပြီဆိုလို့ရှိရင်မြတ်စွာဘုရားရဲ့ဒေသနာတော်ရဖျားဆတဲ့သူတော်ကောင်းတွေရဲ့စကားအရဘာလို့ရမလဲဆိုတော့ကိုယ်တန်တန်မှာစိတ်ကောင်းစိတ်မြတ်လေးတွေများများမွေးမြူပါတဲ့။စိတ်ကောင်းစိတ်မြတ်တွေများလာပြီဆိုလို့ရှိရင်နောက်ဆုံးမှာအဆင်းမြင့်တဲ့သီလတမာတိပညာပညာရာတော်မှဝိပဿနာပညာမဂ်ပညာဖူပညာတွေထိမိမိတန်တန်မှာဥပတ်သွားပြီးဖြစ်သွားပြီးစိတ်ကောင်းစိတ်မြတ်တွေများလာပြီဆိုရင်အဲ့ဒါမြတ်စွာဘုရားရဲ့သာသနာတော်မှာလူချမ်းသာအစ်စ်ဖြစ်တော့တာပါပဲအဲ့ဒီနီးပေးတဲ့လူချမ်းသာဖြစ်မျိုးကိုပြတဲ့ဒီလူချမ်းသာဆိုတဲ့တရားကိုဟောကြားပေးပါမယ်မိမိတို့ဘဝမှာစဉ်းစားကြည့်လို့ရှိရင်ဒီလူချမ်းသာဖြစ်အောင်ကြိုးစားဖို့အတွက်အခွင့်အရေးကြီးရနေပါတယ်။အဲ့တော့လူချမ်းသာဖြစ်ဖို့အတွက်အခွင့်အရေးရတယ်ဆိုတော့အခွင့်အရေးမရတဲ့ပုံကိုရှိသေးသလားဆိုတော့ရှိနေပါတယ်။ဒါ ਉਹ ပဲဩကတမြတ်စွာဘုရားရှိမှရှိခိုးတိုင်းရှိခိုးတိုင်းမှာမိမိတို့ဆူတောင်းနေမှာပါပါတယ်။ရက်ပြည့်ရှိပါ၊ကျန်သူမျိုး၅ပါး၊ဝိပတိတရား၄ပါးစသည်တို့မှအခါခတိန်ကင်းလို့ငြိမ်းမရစေဆိုပြီးတော့ရှိစီရတော်သူတော်ကောင်းတွေကမိမိတို့နေ့စဉ်နေ့စဉ်ဘုရားရှိခိုးတဲ့အခါမှာရက်ပြစ်ရှိပါကထာဝရကင်းလို့ငြိမ်းမြရစေဆိုတာအမြဲတမ်းဆုတောင်းကြတယ်။ဘာဖြစ်လို့ဆုတောင်းတာဆိုတော့ရက်ပြစ်ရှိပါဆိုတာအပြစ်ရှိတဲ့အရက်မိမိတို့အပြစ်ရှိတဲ့အရက်ကနေလွတ်မြောက်ပြီးတော့ဒီလူချမ်းသာဖြစ်ဖို့အခွင့်အရေးရတဲ့အခွင့်အရေးမျိုးရနေပြီဆိုတော့အဲရက်ပြစ်ရှိပါကလွတ်တာ
ဲ့တော့ကိုဘဝကိုပြန်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်အောင်ဒီရက်ပြည့်ရှစ်ပါးဆိုတာဘယ်လိုသဘောရှိတယ်လဲဘယ်လိုအရက်မှနေတဲ့ပုံကိုယ်တွေဟာဘယ်လိုအရက်မှနေထိုင်တဲ့ပုံကိုယ်တွေအပြစ်ရှိတဲ့အရက်မှနေထိုင်ပြီးတော့ကုသိုလ်အခွင့်အလမ်းတွေနည်းနေကြတယ်လေလို့ကိုကိုကိုပြန်ပြီးတော့တွေးပြီးတော့လည်းပဲဝမ်းမြောက်ရဒီလိုမိမိတို့ကိုယ်ကိုမိမိတို့အပြစ်ရှိတဲ့ရက်ရှစ်ပါးရက်ပြည့်ရှစ်ပါးကနေလွတ်မြောက်ပြီးတော့အခွင့်အရေးဓမ္မစရိယလို့ခေါ်တဲ့မြတ်တဲ့အကျင့်သီလသမာဓိပညာတွေကျင့်ဖို့အတွက်တနည်းအားဖြင့်ပြောလို့ရှိရင်မိမိတို့ရဲ့တဏ္ဍာမှာကောင်းမြတ်တဲ့စိတ်တက်တွေမွေးမြူဖို့စိတ်ချမ်းသာမှုတွေဖြစ်ဖို့အတွက်လူချမ်းသာဖြစ်ဖို့အတွက်အခွင့်အရေးရပြီလို့ကိုကိုကိုဝမ်းမြောက်ဝမ်းသာဖြစ်ဖို့အတွက်အဲ့ဒီရက်ပြစ်ရှစ်ပါးကိုပထမကိုကိုကိုလွတ်မြောက်ပုံကိုအနည်းငယ်ပြောပြပါအဲ့တော့ရက်ပြစ်ရှစ်ပါးထဲမှာဘာတုံးဆိုတော့နံပါတ်1နံပါတ်2နံပါတ်3ကဖျားဖြစ်ကပယ်သုံးရွာနဲ့တဲ့လောကမှာမြတ်စွာဘုရားပွင့်တော်မူလာတာကနှစ်ပေါင်း2548နှစ်ပြိနိဗ္ဗာန်ဆံတော့ဖျားဖြစ်ကပယ်သုံးရွာနဲ့မိမိတို့မြတ်စွာဘုရားလောကမှာပွင့်တော်မူခဲ့တယ်ပွင့်တော်မူပြီးတော့ပြိဋိဘံဆန္ဒကိုနှစ်ပေါင်း2548နှစ်ရှိသွားပါပြီ။အဲဒီလိုမြတ်စွာဘုရားပွင့်တော်မူတဲ့အတွက်မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တွေယခုမြန်မာပြည်မှာလည်းပဲရှိနေတယ်။အဲတော့မြတ်စွာဘုရားပွင့်တော်မူပြီးတော့မြတ်စွာဘုရားရဲ့တရားဒေသနာတော်တွေမြတ်စွာဘုရားရဲ့အဆုံးအမတွေလောကမှာပြန့်နှံ့နေမယ်လို့တကယ်လို့များမိမိတို့ဘုရားမြတ်စွာဘုရားပွင့်နေတဲ့အချိန်မြတ်စွာဘုရားပွင့်တော်မူပြီးတော့သာသနာတော်ကြီးထွန်းပနေတဲ့အချိန်မှာနေရဲတို့တရိษံတို့ပိတ်တာတို့အဲ့ဒီပုံတွေမှာသွားဖြစ်လို့ရှိရင်လည်းဒါရပြစ်ရှိပါပဲတဲ့နံပါတ်1နေရဲမှာသွားဖြစ်တယ်နံပါတ်2တရိษံဖြစ်တယ်နံပါတ်3သစီတရေစတဲ့ဒီပိတ်တာတွေဘာတွေသွားပြီးတော့ဖြစ်မယ်ဆိုလို့ရှိရင်အဲ့ဒါအပြစ်ရှိတဲ့အရက်မှာဖြစ်တယ်လို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့တန်တယ်မှာခုကြောင်ထဲမှာရှိနေတဲ့ခွေးလေးတွေကြည့်ကြောင်လေးတွေကြည့်ပေါ့တန်ဃာတော်ရှင်မြတ်တွေမနဲ့ဇာတွေဘာတွေကြက်ကြဖျားဝတ်တဲ့ကြတရားထိုင်ကြမြတ်စွာဘုရားရဲ့တရားတော်တွေကိုမမေ့မပြောက်အောင်တနည်းအားဖြင့်သာသနာတော်ကြီးရှေ့အောင်ဆက်လက်ပြီးတော့လက်ဆင့်ကမ်းနေကြပြီမဲ့လို့ဒီခွေးလေးတွေကြောင်လေးတွေတန်တန်မှာကြောင်ထဲမှာရှိနေတဲ့တတိယဆန်တွေရဲ့တန်တန်မှာကြီးညိုရမှန်းလည်းမသိပါဘူးနည်းနည်းပါးပါးနားထောင်လို့ကုသိုလ်စေတီနည်းနည်းပါးပါးဖြစ်ခြင်းဖြစ်မယ်ဒါပြီးမဲ့လို့သူတို့ရဲ့တန်တန်မှာအကုသိုလ်တွေပဲဖြစ်နေတယ်ကုသိုလ်ဆိုတဲ့အခွင့်အလမ်းသီလဆောက်တည်ဖို့ဆိုတဲ့အခွင့်အလမ်းသင်္ကန်းကပ်ဖို့ဆိုတဲ့အခွင့်အလမ်းတထိန်ခင်းဖို့ဆိုတဲ့အခွင့်အလမ်းဒီခွင့်အလမ်းတွေကိုမရနိုင်ဘူးတဲ့နောက်ဆုံးတရားထိုင်ဖို့ဆိုတော့ဝေးရောတဲ့ဒါကြောင့်မို့အဲ့ဒီလိုမြတ်စွာဘုရားရဲ့သာသနာတော်ကြီးထွန်းကားနေတဲ့အချိန်မှာငရေမြန်သွားပြီးတော့ကြာနေမယ်တိရိစ္ဆာန်မြန်ဖြစ်မယ်တကယ်လို့တသိတရေပိဋ္ဌာရီမြန်ဖြစ်နေမယ်ဆိုလို့ရှိရင်အဲ့ဒါရက်ပြစ်ရှိပါတဲ့ဒီတတဝါတွေမှာကုသိုလ်ဖြစ်ဖို့အခွင့်အလမ်းမရှိတဲ့အတွက်သူတို့ကအပြစ်ရှိတဲ့အရေးရောက်နေတယ်ရက်ပြစ်ရှိပါတဲ့ဝင်နေတယ်တဲ့မိမိတို့မှာတော့ဒီလိုအဖြစ်မျိုးကလွတ်နေရတာဒါဝမ်းသာစရာတစ်ခုပါပဲ။နောက်ပြီးတော့ဖျားပြွင့်ပွင့်ကပယ်သုံးရွာနဲ့ဒီကာယူနဲ့တဲ့ဗြဟ္မဘုံ20ရှိတဲ့ထဲမှာဒီအတင်ညာတ်ဗြဟ္မနဲ့အရူပဗြဟ္မဆိုတာရှိပါလေ။သူတို့ကိုလည်းပဲရက်ပြစ်ရှိပါဗြဟ္မကြီးတွေဖြစ်ပင်လည်းမြတ်စွာဘုရားကရက်ပြစ်ရှိပါတဲ့တွင်းထားတယ်။ဘာဖြစ်လို့လဲဆိုတော့အတင်ညာတ်ဗြဟ္မဆိုတဲ့ဗြဟ္မမျိုးဟာသူတို့တန်တမှာစိတ်စေတသိက်မရှိဘဲနဲ့ဇုံဝတ္ထုပဲရှိပြီးတော့လူသေးကြီးတွေလို့ဒီလိုပဲတည်နေကြတယ်သူတို့တန်တမာတရားကိုနားလည်နိုင်တဲ့စိတ်စွမ်းအားမရှိကြဘူးတရားကိုနားလည်တဲ့အသိဉာဏ်မရှိဘူးသူတို့မှာရုပ်တတ်တတ်ရှိတဲ့အတွက်တကယ်လို့ကိုဟာမြတ်စွာဘုရားသာသနာပွင့်နေတဲ့အချိန်မှာအဲ့ဒီလိုအတင်ညာတတ်ဉာဏ်မှာစိတ်မရှိသိတတ်တဲ့တရားမရှိတဲ့ဉာဏ်မှာဖြစ်လို့ရှိရင်လည်းပဲအဲ့ဒါဟာရက်ပြစ်ရှိပါတယ်မှာရောက်နေတယ်တဲ့ဉာဏ်မှာဖြစ်တိုင်းလည်းပဲကောင်းတာမဟုတ်ဘူးအဲ့ဒီလိုအတင်ညာတတ်ဉာဏ်မှာအရူပဉာဏ်မှာဆိုတာကြတော့သူကဆန့်ကျင်ဘက်ပေါ့ရုပ်မရှိနံတရားပဲတသက်ရှိတဲ့အခါမှာကြတော့သောတာပန်စတဲ့အရိယာဖြစ်ထားရင်တော့သူဟာကောင်းတယ်ဒီလိုမှမဟုတ်ဘူးဆိုရင်မျက်စိတို့နားတို့မရှိတဲ့အတွက်ဖျားဖူးလို့လည်းပဲမရဘူးတရားနာလို့လည်းမရတဲ့အခါမှာတရားကျင့်ဖို့ဆိုတော့ဝေးသွားတယ်တဲ့ဒါကြောင့်မို့အဲ့ဒီလိုအရူပဉာဏ်မှအတင်ရတဲ့ဉာဏ်မကြီးတွေမိမိတို့ဖျားပွင့်နေတဲ့သာသနာထွန်းကားတဲ့အချိန်မှာဒီလိုဉာဏ်မမျိုးကြီးသွားကြည့်ရင်ဒါစတုထရက်ပြစ်ရှိပါတယ်မှာပါတယ်စတုထမြောက်အပြစ်ရှိတဲ့ရက်လို့ဒီလိုခေါ်ပါတယ်ဖျားပွင့်တာပေသုံးရွာနဲ့ဒီကာယူလက်တဲ့အလေးချက်ရှိသွားတယ်။နောက်ဖြစ်လက်ပစ္စံနဲ့နံပါတ်5ရက်ပြည့်ရှိပါကဘာတော့ဆိုတော့တကယ်လို့ဒီလိုသာသနာထွန်းကားနေတဲ့အချိန်မှာမိမိတို့ဒီမြတ်စွာဘုရားရဲ့အဆုံးအမတွေရှိတဲ့နေရာတန်ဃာတော်တွေကောင်းကောင်းမွန်မွန်ကျင့်နေတဲ့တန်ဃာတော်တွေရှိတဲ့နေရာနဲ့ဟိုးဝေးလံနေတဲ့သာသနာဆိုတာဘာမှမသိတဲ့အရက်ပစ္စံတတဲ့လို့ခေါ်တာပေါ့ဒီသာသနာမထွန်းကားတဲ့အရက်မှာတွားပြီးတော့လူဖြစ်ရတယ်ဆိုလို့ရှိရင်လည်းဒါရက်ပြစ်ရှိပါပဲတဲ့
တချို့မြန်မာနိုင်ငံထဲမှာဟိုကသာသနာမရောက်တဲ့ရက်တွေမှာဆိုလို့ရှိရင်ဖာတိဘာသာဒီလိုပဲနေပြီးတော့ဒီလိုပဲတစ်သက်လုံးကုသိုလ်မှုဆိုဒါနသီလဘာဝနာဆိုတာဘာမှမသိပဲနဲ့အသက်သေသွားတဲ့ပုံစံတွေမြန်မာနိုင်ငံထဲမှာပဲရှိကြပါသေးတယ်အဲ့ဒါလို့သာသနာမထွန်းကားတဲ့ရက်မှာပိဿံတရေရက်မှာလူသွားပြီးတော့ဖြစ်လို့ရှိရင်လည်းဒါအပြစ်ရှိတဲ့ရက်ဖြစ်ရတာတဲ့ဒါနိဏဆုံရှုံမှုတရက်ဒီလိုမဖြစ်ရအောင်လို့အမြဲတမ်းတော့ဩကတရှိခိုးတဲ့အခါမှာဆူတောင်းကြပါဒါကနံပါတ်5ဖြစ်တဲ့အပြစ်ရှိတဲ့အရက်ဖြစ်လက်ပစ္စံမိစ္ဆာဉဏ်ရှိတယ်နံပါတ်6ရရပစ္စည်းပါကဘာတော့ဆိုတော့ဒီသာသနာထွန်းကားတဲ့ဒီမန္တလေးစကိုင်းရန်ကုန်စတဲ့ဒီလိုနေရာမျိုးလူဖြစ်ရပြန်မယ်လို့မိစ္ဆာဉဏ်ရှိတယ်မိမိရဲ့ဘာသာကြီးဟာအသိဉာဏ်ကြီးရဲ့မှားနေတယ်လူရဲ့လို့ဖြစ်လာလို့ရှင်အိုးဖရာဆိုတာအလကားပါကိုလုံးမှာကိုစားရတာဆိုပြီးတော့ဖရာကိုလည်းပဲပြစ်ပယ်တယ်တရားကျင့်မှုဆိုတာလည်းမလိုပါဘူးတန်ဃာတွေဆိုတာလည်းပဲလကားပါပဲစသည်ဖြင့်ဒီလိုကောင်းကောင်းမွန်မွန်ရှိနေတဲ့ယတနာသုံးပါးတွေကိုပြစ်ပယ်ပြီးတော့နောက်ဆုံးမှဒီဘဝမှာဒီခန္ဓာကိုပြီးရင်ပြီးတာပဲဆိုပြီးတော့အာဟုဒိုတွေဒီဘဝမှာလုတ်ပြီးတော့ဒီဘဝဒီကိုဆန်းနောက်ဘဝနောက်ကိုခံလိုက်မယ်နောက်ဘဝဆိုတော့ကိုယ်လည်းမြင်ရတာမဟုတ်ဘူးဆိုပြီးတော့အာဟုဒိုတွေလုတ်ပြီးတော့ယတနာသုံးပါးကိုမယုံကြည်တရားတော်ကိုမယုံကြည်တန်ဃာကိုမယုံကြည်သိက္ခာကိုမယုံကြည်နဲ့အယူမှားပြီဆိုတဲ့ပုံကိုဖြစ်လို့ရှိရင်လည်းပဲသာသနာတော်ကြီးနဲ့တွေ့ပြီလေအဲ့ဒါရက်ပစ်ရှင်းပါးတဲ့မှာပါတယ်တဲ့အပြစ်ရှိတဲ့ရက်မိမိတို့မှာအဲ့ဒီလိုမိစ္ဆာဉဏ်သာသနာတော်ကိုမကြည်ညိုတဲ့အသိဉာဏ်မှမရှိတာလည်းပဲဝမ်းမြောက်ဝမ်းသာစရာဖြစ်တယ်တဲ့ဒါရက်ပစ်ရှင်းပါးကလွတ်သွားတာပဲဖျားပွင့်ကပေသုံးရွာနဲ့ဒီဃာယူနဲ့ဖြစ်လက်ပစ္စံမိစ္ဆာဉဏ်ရှိဉာဏ်မရှိသားတဲ့နံပါတ်9ရက်ပစ်ရှင်းပါးဘာတော့ဆိုတော့ဒီသာသနာတော်ကြီးနဲ့တွေ့ပြီးတော့လူရဲလို့တော့ဖြစ်လာတယ်ဒါပေမဲ့လို့ဉာဏ်မရှိသားတဲ့အင်မတန်မှအသိဉာဏ်ကနှိမ့်ကြတယ်တဲ့တချို့မိမိတို့ပတ်ဝန်းကျင်မှာမြင်ဘူးကြားဘူးကြမှာပါဒီနာမည်လေးတောင်မှမနှဲမှတ်နေရတယ်အရှိန်အောင်တောင်မြောက်တောင်မှမကွဲကျင်ဘူးဘာမှမလုပ်တတ်ပဲနဲ့မိမိရဲ့အသိဉာဏ်ဟာတိတ်ပြီးတော့အာနဲ့ချွွင့်ရင်းသွားတယ်ဆိုလို့ရှိရင်လည်းအသိဉာဏ်လူအစဉ်တန်းမမှီတော့ဘူးဆိုရင်လည်းတရားဆိုတာဘာမှမသိတန်ခါဆိုတာဘာမှမသိသီလစောင့်တည်တယ်ဆိုတာဘာမှမသိတဲ့အဖြစ်မျိုးတရားထိုင်မှုဆိုတော့ဝေးရောအဲ့ဒီလိုအသိဉာဏ်အစဉ်တန်းမရှိဘုရားဘာသာမိဘတွေရဲ့ဝမ်းမှာတော့သွားပြီးတော့ဖြစ်ရပြန်မယ်ကိုယ့်ရဲ့အသိဉာဏ်ကတိတ်ပြီးတော့အောက်တန်းကျအဆင့်နှိမ့်ပြီဆိုရင်လည်းဒါရက်ပစ်ရှင်းပါပဲတဲ့ဒီပုဂ္ဂိုလ်ကတိတ်ပြီးတော့ကုသိုလ်ရဖို့ဖွင့်လန်းနေနေသွားပြီတဲ့ဒါမျိုးဖြစ်ကလည်းမိမိတို့မိသားစုလွတ်မြောက်ခဲ့ရတယ်ဒါကဖရာသာသနာနဲ့တွေ့ပြီမလို့အသိအဉာဏ်သိပြီးတော့နှိမ့်ကြတဲ့ပုဂ္ဂိုလ်ဖြစ်ရင်ဒါရက်ပစ္စည်းပါဒီဘဝလည်းမိမိတို့လိုရတဲ့အတွက်ဝမ်းမြောက်ရပါမယ်။နောက်ပြီးတော့မိစ္ဆာဉာဏ်ရှိဉာဏ်မရှိသားဉာဏ်ရှိညာလိဖရာမဖြစ်တဲ့တကယ်လို့မိမိတို့အသိဉာဏ်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့ထောင်သာသနာတော်ကြီးကွယ်နေတဲ့အချိန်လူဖြစ်ပြီဆိုလို့ရှိရင်ဒါကကုသိုလ်တရားဒါကအကုသိုလ်တရားဒီလိုစိတ်ဆိုးတာကဒေါသတရားသူပါပေါ်သူတို့ဘာပစ္စည်းတွေကိုမတော်မတရားလိုချင်တာကအဘိဇ္ဇာစသည်ဖြင့်ဒီပရမတ္ထနာမည်လေးတောင်သိခွင့်ရမှာမဟုတ်ဘူးတဲ့ခုတော့ဖျားပွင့်လို့မိမိတို့သိခွင့်ရတာဒါကြောင့်မို့မိမိတို့လူဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့သာသနာတော်ကြီးကွယ်တဲ့အချိန်မှာလူဖြစ်ရင်လည်းပဲဒါရက်ပစ္စည်းပါးထဲမှာရောက်ပြီတဲ့ယခုတော့ယနေ့တရားဒဂမတွေကမိမိတို့ရက်ပစ္စည်းပါးကလွန်မြောက်ပြီးတော့လောကမှာမြတ်စွာဘုရားပွင့်တော်မူခဲ့တယ်မြတ်စွာဘုရားပွင့်တော်မူခဲ့တဲ့အတွက်သုတ်ပြီးဓမ္မဝင်းဤဆိုတဲ့တရားတွေကိုဟောကြားခဲ့တယ်အဲ့ဒီတရားတော်တွေကိုလည်းပဲနှစ်ပေါင်း2548နှစ်အထိမပြောက်ပြက်အောင်တန်ဃာတော်ရှင်မြတ်တွေကယခုလိုစာတင်တိုင်ကြီးတွေဖွင့်ပြီးတော့တစ်ပါးနဲ့တစ်ပါးလက်ဆင့်ကမ်းပြီးတော့ပို့ချအဲ့ဒီတပည့်တွေကနေတကားစိတ်စေတနာကောင်းကောင်းနဲ့လာဘတက္ကရာမငယ်ပဲနဲ့နောက်တပည့်တွေကိုတစ်ဆင့်ပြန်လဲပို့ချလို့ရှိရင်နှစ်ပေါင်း5000ကျော်မှာရှေးပါမယ်ယခုမိမိတို့သာသနာနဲ့တွေ့တယ်ဆိုတာအဲ့ဒီမြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေအပြည့်စုံရှိတဲ့မြန်မာနိုင်ငံမှာလူဖြစ်ရတယ်အဲ့ဒီတရားတော်တွေကိုကျင့်ကြံလို့ရှိရင်အချိန်မရွေးရနေတဲ့အချိန်မှာလူဖြစ်ရတာဟာဒါဘုရားသာသနာတော်နဲ့တွေ့တယ်လို့ခေါ်တယ်မိမိတို့မှာလည်းပဲမျက်စိနားနာလျာကိုယ်စိတ်ဆိုတဲ့အိန္ဒြေတွေမချို့တဲ့ဘူးတရားတော်ကိုနားလည်နိုင်စွမ်းကုသိုလ်အကုသိုလ်ကိုစစ်စစ်နိုင်တဲ့ဉာဏ်စွမ်းကြီးတွေအပြည့်အဝရှိနေတယ်တရားကျင့်မယ်ဆိုလို့ရှိရင်လည်းပဲကုသိုလ်တရားတွေအများကြီးရနိုင်တဲ့ခွင့်ရည်ရှိနေတယ်နောက်ဆုံးမဂ်ပညာဖူပညာတွေဒီဆက်လက်ပြီးတော့အထောက်မဲ့ဆိုရနိုင်တဲ့အသိဉာဏ်ရှိနေတယ်တဲ့အဲ့ဒါရက်ပစ္စည်းပါကလွတ်ပြီးတော့မိမိတို့မှာနဝမခဏလို့ခေါ်တဲ့အခွင့်ကောင်းကြီးနဲ့ကြုံနေရတယ်အဲ့ဒီလိုအခွင့်ကောင်းကြီးနဲ့ကြုံနေကြမှာမြတ်စွာဘုရားကဖျားရှင်ရဲ့တရားဒေသနာတော်တွေရမိမိကိုယ်ကိုမိမိလူချမ်းသာဖြစ်ဖို့ကြိုးစားရမယ်လို့ဒီလိုဆိုလိုရင်းဖြစ်တယ်ဒါကြောင့်မို့ဩကာသတွေနဲ့နေ့စဉ်ရှိခိုးတဲ့ကံမှာရက်ပစ္စည်းပါရံမျိုး5ပါးဝိပတိတရား4ပါး
အဲ့ဒီတရားတွေကခါခတဲ့ကင်းညွန့်ကင်းလို့ငြိမ်းပြရစေလို့မိမိတို့ဆူတောင်းတဲ့အတိုင်းယခုကင်းလို့ပြီးတော့မြတ်စွာဘုရားသာသနာတော်နဲ့လည်းတွေ့နေတယ်။နောက်ပြီးတော့မိမိတို့တရားနာယူစွန့်အင်နဲ့လည်းပဲအသိဉာဏ်နဲ့လည်းပဲပြည့်နေတယ်။တရားနာယူလို့ရှိရင်ဒါကောင်းတာဒါမကောင်းတာအလုံးစွန့်သိစွန့်နိုင်တဲ့ဉာဏ်လည်းပဲရှိနေတယ်။တရားတော်လည်းပဲရှိနေတယ်ဆိုတော့ဒါအခွင့်ကောင်းကြီးနဲ့ကြုံတယ်တဲ့။အဲ့ဒီလိုအခွင့်ကောင်းကြီးနဲ့ကြုံလို့ရှိရင်မြတ်စွာဘုရားကရှေးသူတော်ကောင်းတွေလိုပဲမိမိကိုယ်ကိုမိမိကောင်းမြတ်တဲ့စိတ်ဓာတ်တွေပိုင်ဆိုင်တဲ့လူချမ်းသာမျိုးဖြစ်စေခြင်းနဲ့တဲ့အဲ့တော့ဘာဖြစ်လို့ဒီကောင်းမြတ်တဲ့စိတ်ဓာတ်ပိုင်ရှင်တွေကိုလူချမ်းသာလို့ပြောရတာတော့ဆိုတော့ဒီမြတ်စွာဘုရားနဲ့မြတ်စွာဘုရားရဲ့အရိယတာဝကဖြစ်တဲ့သုတ်ပဗုဒ္ဓပုတ်တိဆိုတဲ့ဒီသုတ်ပဗုဒ္ဓဆိုတဲ့နူနာယောဂတေကြီးပေါ့သူကရာဇဂျိုမြို့မှာနေတယ်တနေ့တော့မြတ်စွာဘုရားကအဲ့ဒီရာဇဂျိုမြို့ဝေလူဝန်ကျောင်းတော်မှာတရင်သုံးတော်မူနေတဲ့အချိန်မှာတနေ့တော့မြတ်စွာဘုရားကရာဇဂျူမြို့ထဲမှာဆုံးခံကြွတော်မူတယ်။ဆုံးခံကြွပြီးတော့တန်ဃာတော်ရှင်မြတ်တွေလည်းဆုံးကိစ္စတွေပါတွေပြီးတဲ့အခါနေ့လယ်12နာရီလောက်မှာမြတ်စွာဘုရားကရာဇဂျူမြို့ထဲမှာလူတွေရာလည်းပဲဆုံးကတ်တဲ့တရားဓမ္မတွေတရားနာမဲ့တရားဓမ္မတွေရာလည်းပဲဝိုင်းပြီးတော့လာတယ်။အဝတ်ပြုစင်ကြယ်လေးတွေဝို့ပြီးတော့လက်ထဲမှာပန်းနေနဲ့ဒါတွေကန်ပြီးတော့တရားနာယူဖို့လာကြတယ်။ရဟန်းတော်တွေကလည်းဆုံးဖုံးပေးပြီးတဲ့အချိန်မှာမြတ်စွာဘုရားရှိရာကြွားပြီးတော့မြတ်စွာဘုရားကိုချမ်းမြမ်းနေကြတယ်။အဲ့ဒီအချိန်မှာမြတ်စွာဘုရားကထိုင်ပြီးတော့အဲ့ဒီများပြားလာတဲ့ပရိသတ်ကြီးကိုတရားဟောတယ်ပေါ့။အဲ့ဒီအချိန်မှာပဲရာဇဂျိုမြို့မှာဘယ်သူရှိတုံးဆိုတော့ခုနစောစောကပြောတဲ့သုတ်ပဗုဒ္ဓဆိုတဲ့နူနာယောဂတေကြီးလူကတော့ကြည့်လိုက်လို့ရှိရင်စုပ်ပြဲပြီးတော့ပေတည်နေတာပဲ။အနာယောဂကြီးကလည်းပဲနူနာတွေဖြစ်နေတော့ခန္ဓာကိုယ်ကလည်းမတက်မရက်သူဝတ်ထားတဲ့ဝတ်စားတွေကလည်းပဲအမိုက်ပုံတွေဘာတွေမှလိုက်ကောက်ပြီးတော့အဝတ်စားလေးတွေကိုချုပ်ဆက်ပြီးတော့ဝတ်ထားတော့လူမြင်မကောင်းဘူးပေါ့စားရတော့တာလည်းပဲသူကဘာလို့ဆိုတော့အိမ်တရေကနေတိမ်သွားပြီးတော့လိုက်တောင်းပြီးတော့ထမင်းကျိုးလေးတွေကိုမဝရည်စားစားနေတယ်ထမင်းဝတဲ့ရက်တောင်မှမရှိသလောက်ရှားပါတယ်အဲ့ဒီနူနာယောဂတွေရှိတယ်ပေါ့သူကဘာဖြစ်လို့ဒီနူနာယောဂရရတာတော့ဆိုတော့ပြန်ပြီးတော့သူ့ရဲ့မြတ်စွာဘုရားရဲ့ဟောကြားချက်ရဲ့ဒီပုဂ္ဂိုလ်ဟာမြတ်စွာဘုရားရဲ့တရားတော်တွေသိပြီးတော့အင်မတန်မှကောင်းမြတ်တဲ့တရားတော်တွေပိုင်ရှင်ဖြစ်တဲ့လူချမ်းသာလူချမ်းသာတို့ကကောင်းမြတ်တဲ့သောတပတ္တိမတ်သောတပတ္တိဖို့ကြားပြီးတော့သောတပန်အရိယတာဝကကြီးဖြစ်မဲ့ပုဂ္ဂိုလ်ဟာဘာဖြစ်လို့နူနာယောဂတွေဖြစ်ရတာတော့ဆိုတော့မြတ်စွာဘုရားကပြန်ဟောတာလည်းရှိတယ်။သူဟာပိုတော့ကလည်းပဲဒီရာဇဂျိုမြင်းမှာတထေသတယောက်ဖြစ်ခဲ့ဘူးတဲ့။တနေ့တော့ဒီတက္ကရာပိခီဆိုတဲ့ပိစိကရှင်မြတ်ကလည်းပဲပိစိကဗုဒ္ဓရှင်မြတ်ကဒီကဏ္ဍမာရဏတောင်နန္ဒရဒီနန္ဒမူလှိုင်ကနေပြီးတော့ဏိရောဓတမပတ်ခုနှစ်ရက်ဝင်စားပြီးတော့အဲ့ဒီရာဇဂျိုမျိုးတဲကိုဆုံးခံကြွတယ်ပေါ့အဲ့ဒီမြတ်ပိစိကဗုဒ္ဓတဂရတိကိပိစိကဗုဒ္ဓရှင်မြတ်ဆုံးခံကြွတဲ့အချိန်မှာအဲ့ဒီစောစောကဒီသုတ်ပဗုဒ္ဓဆိုအလောင်းဖြစ်တဲ့တထေသတယောက်ကလည်းပဲတငယ်ချင်းပေါင်းသင်းနေနဲ့ပျော်ပွဲစားထွက်ဖို့ဆိုပြီးတော့ထွက်လာတဲ့အချိန်ကြုံတယ်ပေါ့ကျုံတော့ပိစိကဗုဒ္ဓကလည်းတပိတ်လေးပိုက်ပြီးတော့သင်္ကန်းယုံပြီးတော့ဆုံးခံကြွတာကိုမြင်တော့သူကသူ့စိတ်ထဲမှာတိတ်ပြီးတော့သဘောမကျအောင်တထေသာဆိုတော့မာနာကြီးတယ်ပေါ့။အော်တဲ့ဒီကိုယ်တော်ကြီးကောင်းကလည်းပဲကရုံတုံးထားတယ်။ဝှထားတဲ့အဝတ်ကလည်းပဲဖန်ရီဆိုးတဲ့အဝတ်အင်မတန်မှစက်တည်မရှိတဲ့အဝတ်အယောင်မျိုးကြီးနဲ့ဝတ်ထားတယ်။နူနာတဲ့ဒီဝတ်လေးဝှထားရှိတဲ့အဝတ်ကြီးကိုဝှထားတယ်လို့ပဲတဲ့။ဒီကိုယ်တော်ကြီးကြရတဲ့စက်တွေမရှိလိုက်တာလို့တွေးပြီးတော့တငယ်ချင်းပေါင်းသင်းနေနဲ့အဲ့ဒီနေရာမှာပိစိကဗုဒ္ဓကိုတသွေးနဲ့ထွေးပြီးတော့မယိုမသိလှုပ်ဖူးတဲ့အဲ့ဒီလိုမယိုမသိလှုပ်တဲ့အတွက်သူဟာသီလတမာတိပညာရှိတဲ့ယဟန်တော်တပါးယဟန္တာရှင်မြတ်တပါးကိုစော်ကားဖူးတဲ့အတွက်သူဟာနှစ်ပေါင်းများစွာငရဲကြပြီးတော့ငရဲကလွတ်တဲ့အခါမှာဟောဒီရာဇဂျိုမြို့မှာလာပြီးတော့နူနာယောဂတွေဖြစ်ရတယ်တဲ့ဒါဘာတော့ဆိုတော့မာနာကြီးခဲ့တဲ့အတွက်ကြောင့်မျိုးရိုးအပြင်လည်းအင်မတန်အောက်ကျနိုင်ကြဖြစ်ပြီးတော့နောက်ဆုံးပိစိကဗုဒ္ဓသီလတမာတိပညာရှိတဲ့ပုဂ္ဂိုလ်ကိုတွားပြီးတော့မယိုမသိနဲ့တရွေးတွေပါထွေးပြီးတော့ဖြီးဖန်းနဲ့လှုပ်ပြီးတော့မယိုမသိလှုပ်ခဲ့တဲ့အတွက်သူကနူနာယောဂလာပြီးတော့ဆွဲခဲ့ရတယ်။နူနာယောဂတည်းရဲ့စောစောကပြောတယ်လို့ပေါ့ရာဇဂျုံမျိုးတဲ့လှည့်လာတဲ့အချိန်မှာမြတ်စွာဘုရားကလည်းပရိသတ်ကိုတရားဟောနေတယ်။တရားဟောတော့သူကအဝေးကနေလှမ်းမြင်တော့အလိုဟိုမှလူတွေများလာ ਈ လားလူတွေမှာကြိတ်ကြိတ်တိုးနေတာပဲ။ဘာမှမလုပ်နေပါလေ။ထမင်းမြင်းဝေနေသလားမသိဘူး။အဲ့ဒီတော့ငါအဲ့ဒီနန်းလေးသွားပြီးတော့နေရရင်တော့ငါအတွက်ထမင်းလေးဟင်းလေးတော့ရရတဲ့ကောင်းပါရဲ့ဆိုစိတ်ကူးပြီးတော့အဲ့ဒီလူတွေရှုပ်ထွေးနေတဲ့စီတဖြည်းဖြည်းနဲ့သူကကြောက်ကြောက်ရွံ့ရွံ့နဲ့ကတ်သွားတယ်ပေါ့။သူ့ရဲ့ဝစားလည်းပဲစုပ်ပြက်။လူကလည်းပဲယောဂါတဲ့၊နူနာယောဂါတွေကလည်းပဲအကြီးကြီးပါးပါးထွက်နေတယ်ပေါ့။
ဒီအဲ့လိုလုပ်ရင်းနဲ့ဖွက်ပြီးဆွဲပြီးတော့ဒီနေရာမှာငါ့အတွက်ထမင်းဟင်းလေးတော့ကြာတန်ကောင်းမှရဲ့ဆိုပြီးတော့ဖြည်းဖြည်းချင်းကလာချင်းကလာတော့အနည်းနည်းလေးရောက်တဲ့အခါမှာသူထင်တယ်လို့ထမင်းဝေတဲ့ပွဲမဟုတ်ခဲနဲ့တရားပွဲကြီးဖြစ်နေတော့သူဟာပရိသတ်ဆောင်ရနေပြီးတော့ကဲထမင်းမရလည်းပဲငါတရားတော်နာမပဲလို့စိတ်ကူးပြီးတော့အဲ့ဒီနာမြတ်စွာဘုရားဟောကြားတဲ့တရားကိုရိုးရိုးသေးသေးစိုက်ပြီးတော့နာယူတယ်ပေါ့နာယူတော့မြတ်စွာဘုရားကလည်းပဲပရိသတ်ထင်ကိုကြည့်လိုက်တယ်ယနေ့ငါဘုရားဟောကြားမဲ့ဟောဒီတရားပွဲမှာကျွတ်ထိုက်တဲ့တတ္တဝါများရှိသလားလို့ကြည့်လိုက်တော့ပရိသတ်တွေအများကြီးရှိနေပြီမဲ့လို့အဲ့ဒီနေ့တရားထူးရမဲ့ပုဂ္ဂိုလ်ကအဲ့ဒီသုဗ္ဗဗုဒ္ဓနုနာယောဂတေကြီးတယောက်ပဲမြတ်စွာဘုရားကတွေ့တွေ့တော့မြတ်စွာဘုရားကတပ္ပဏိတဉာဏ်နဲ့ကြည့်ပြီးတော့သူ့ရဲ့အိန္ဒြေအရင်းနှုတ်ရင်းတရားရမဲ့အချိန်လေးနောက်ပြီးတော့ဘလို့တရားမျိုးကိုဟောရင်တရားရမလဲလို့ကြည့်ပြီးတော့မြတ်စွာဘုရားကအဲ့ဒီသုဗ္ဗဗုဒ္ဓရဲ့အလိုကိုလိုက်ပြီးတော့အဲ့ဒီတရားပွဲကြီးကိုရာဇဂိုမျိုးထဲမှာဟောကြားခဲ့တယ်ပေါ့။ဘာတရားဟောတော့ဆိုတော့အနုပုပ္ပိကထာတရားကိုဟောတယ်။နံပါတ်1မြတ်စွာဘုရားကဒီသုဗ္ဗဗုဒ္ဓရဲ့အိန္ဒြေကိုကြည့်ပြီးတော့တရားရမယ့်ရည်ကိုကြည့်ပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေကိုဗဒနာမထားခင်နဲ့နံပါတ်2ဒါနကထာတဲ့ဒါနနဲ့ဆက်တဲ့တရားတွေကိုမြတ်စွာဘုရားဟောကြားခဲ့ဘလို့ဟောတော့ဆိုတော့လောကမှာတဲ့မတ်ဖို့နိဗ္ဗာန်လို့လားမျိုးသားမျိုးသမီးတို့တဲ့ဒါနတရားတိတ်ပြီးတော့အရေးကြီးတယ်တဲ့ဒါနတရားလူတွေရဲ့ထောက်တရားဘဝတန်ត្រာမှာသွားတဲ့အခါမှာလည်းပဲလမ်းစာရိတ်ခါဖြစ်တယ်တဲ့ခီးသွားတဲ့ပုဂ္ဂိုလ်ဟာကိုယ့်အတွက်ရိတ်ခါတွေပေါ်များမှခုခေတ်လို့ဆိုရင်တော့ငွေများများထည့်သွားမှာပေါ့ရိတ်ခါတွေပေါ်များမှလမ်းအတွက်သုံးဖို့ဇရိတ်တွေပါတယ်ငွေတွေပေါ်များမှခီးသွားတဲ့အခါမှာမျက်နှာမငယ်ဘူးတဲ့စားချိန်တန်စားရတယ်အိတ်ချိန်တန်ကောင်းကောင်းအိတ်ရတယ်၄ချိန်တန်လည်းပဲကောင်းကောင်းနေရတယ်။အဲ့ဒီလိုပဲတန်တရာခီးကျင်းလေပြီဒီဘဝနေနောက်ဘဝနောက်ဘဝနေနောက်ဘဝတန်တရာခီးသွားနေတဲ့ပုံကိုယ်ဒီမှာဟောဒီဒါနတရားဆိုတာရိတ်ခါတုံးနဲ့တူတယ်တဲ့။ဒါနမပါလို့ရှိရင်တန်တရာမှာပစ္စည်းဥစ္စာအပြင်နှိမ့်ကြပြီးတော့သူများလူချင်းလိုလည်းပဲမလူနိုင်ဘူး။သူများတွေသွားပြီးတော့သီလဆောက်တည်တဲ့အချိန်မှာလည်းပဲကိုယ့်ရဲ့ဝမ်းစာအတွက်မဆောက်တည်နိုင်ဘူး။သူများတွေတရားအထုတ်တဲ့အချိန်မှာလည်းပဲတရားမထုတ်နိုင်ဘူးအဲ့တော့ဒါနတရားအရေးကြီးတယ်ဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီပရိသတ်ကြီးကိုဒီသုဗ္ဗဗုဒ္ဓတရားရမယ်ကြီးကိုကြည့်ပြီးတော့ပထမဒါနတရားတွေဟောတယ်ပေါ့ဒါနရဲ့အရေးကြီးပုံတွေဒါနဟောပြီးတဲ့အခါမှာမြတ်စွာဘုရားကဘာဆက်ဟောတော့ဆိုတော့သီလနဲ့ဆက်တဲ့တရားပြန်ပြီးတော့ဟောပြန်တော့ဒါနပြုတဲ့ပုဂ္ဂိုလ်ကဘာဖြစ်လို့တော့ဆိုတော့သီလဆောက်တည်ကိုလွယ်တယ်ပေါ့ယနေ့ယခုကုသိုလ်ပြုတဲ့ဒီကိုဖို့တီတို့မခင်မသေးတို့အာလုံးမိသားစုတွေဆွေမျိုးပြိတ္တတွေယနေ့ဒါနပြုပြီဆိုတော့ဒါနမပြုခင်မှာသူတော်ကောင်းတွေအလေရသီလမဆောက်တည်ပဲမနေရဘူးသီလဆောက်တည်ရတယ်ဒါကြောင့်မြတ်စွာဘုရားကဒါနတရားဟောပြီးတဲ့နောက်မှာသီလတရားဆက်ပြီးတော့ဆောက်တည်ဖို့လွယ်သွားတဲ့အတွက်သီလနဲ့ဆက်တဲ့တရားတွေဟောတယ်သီလနဲ့ဆက်တဲ့တရားကိုဟောတဲ့အခါမှာလည်းပဲဒီလိုပေါ့ဘဝတန်တရာမှာဇနီးမောင်နှံချင်းချင်းမောင်နှမအချင်းချင်းချစ်ခင်ပြီးတော့မျက်မျက်နှုံနှုံတွေ့တဲ့ဘဝတိုင်းမှာနေကြပြီဆိုရင်ဟောဒီသီလတရားညီမျှမှတန်တရာမှာချစ်ချစ်ခင်ခင်နဲ့ပြန်တွေ့တယ်တဲ့ဒီလိုမှမဟုတ်ဘဲနဲ့တယောက်သောပုဂ္ဂိုလ်ကကိုချင်းသီလဖောက်ပြန်တယ်ဒါမှမဟုတ်တယောက်သောပုဂ္ဂိုလ်ကကိုချင်းသီလကိုစောင့်ထိန်နေဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကြီးရဲ့တွေ့တဲ့ဘဝမှာရန်သူတွေဖြစ်တယ်ဒီဘဝမှာလည်းပဲရန်သူဖြစ်နိုင်တယ်ဒါကြောင့်မို့ကိုချင်းတရားသီလညီမျှမှဘဝတန်တရာမှာတွေ့တဲ့အခါမှာမောင်နှမဆိုရင်လည်းမောင်နှမအချင်းချင်းမိဘနဲ့သားသမီးဆိုရင်လည်းပဲသားသမီးနဲ့မိဘအချင်းချင်းဇနီးမောင်နှံခင်ပွန်းဆိုရင်လည်းသူတို့အချင်းချင်းဟာဒီလိုသီလတရားညီမျှမှသူတို့ကဘဝတန်ត្រာမှာတွားပြီးတော့တွေ့တဲ့အခါမှာချစ်ချစ်ခင်ခင်နဲ့ပါရမီတွေဖြည့်နေကြတယ်တဲ့ဒါကြောင့်ကိုချင်းသီလလည်းပဲတူရတယ်ကိုချင်းသီလအရေးကြီးတဲ့အကြောင်းမြတ်စွာဘုရားကဆက်ပြီးတော့ဟောကြားတယ်ဒီကိုချင်းသီလဟောပြီးတော့ဒါနာတွေပြုသင်းတဲ့အကြောင်းဒါနာဟာရိခာတရားနဲ့တူတဲ့အကြောင်းဒါနပြုလို့ရှိရင်သီလဟာလည်းဆောက်တည်လို့လွယ်သွားတဲ့အတွက်သီလတရားတွေဟာရေးကြီးတဲ့အကြောင်းနောက်ပြီးတော့မြတ်စွာဘုရားဗာဆက်ဟောလို့ဆိုတက္ကကထာတဲ့မျက်ပြင်းနဲ့ဆက်တဲ့ဒီလိုဒါနသီလတွေကိုပြုပြီးတော့သီလလုံတဲ့ပုဂ္ဂိုလ်တွေရဲ့မျက်ပြင်းရောက်ရတဲ့အကြောင်းဒါပုထုဇဉ်တတ္တဝါတွေရဲ့အတွက်ဒါသီလတွေဆောက်တည်ခြင်းအောင်ဒါနတွေပြုခြင်းအောင်မြတ်စွာဘုရားကဟောရတာပေါ့အဲ့ဒါပြီးတဲ့အခါမှာမြတ်စွာဘုရားကဗာဆက်ဟောလို့ဆိုတော့ကာမနံအာရိနဝံဩကာရံတံကိလေသံနဲ့ကာမနံကာမဂုဏ်တရားတို့ဤအာရိနဝံပြစ်ကို၎င်းဩကာရံယုံညံ့ပုံကို၎င်းတန်ကိလေသံညင်နွမ်းပုံကို၎င်းပကတိတိပြတော်မူသည်တဲ့အဲ့ဒီလိုနတ်ပြေအကြောင်းကိုဟောတဲ့အခါမှာတရားနာပရိသတ်တွေကဩဒါနပြုသီလဆောက်တည်လို့ရှိရင်နတ်ပြေမှာစီးစိမ်နေနေရတယ်ဆိုပြီးတော့ဒီစီးစိမ်ဥစ္စာတွေကိုမမောတွေ့တာနေမှာဆိုလို့မြတ်စွာဘုရားကဒီစီးစိမ်ဥစ္စာတွေကိုညံ့လို့သဘောထားပြီးတော့အိမ်ဒီပါးတွေဆောက်တယ်ဆိုလို့ရှိရင်ညံ့ဆင်ပြီးတော့ဆောက်ရတယ်ပေါ့တိုက်တွေပါတွေတဲ
Dabimalu tai bide kama dinyang u pshap jiyara ve. Dinyang yu ha ngaru ye jesu shen. Dinyang shidu ngaru payari wari deyare. Tai de wari saware. Dinyang ngaru jesu shen so biro dinyang yu payalu gugwe thabu maho bawa. Dilo ve mimiru sivudang siwa yiri wari meswa piyaga mashaya wulu maho wu. Lu ye lu chit lai eno ye lu jala meswa piyaga siwa yi shiapwe ni diyari dongma hojaro muge bare. စည်းပွားရေးတွေရှားပြီးတော့သာသမီတွေဇနီးတွေဘာတွေလုပ်ကြွေးတာဦးလည်းမင်္ဂလာတရားကျင့်တဲ့ဟောကြားခဲ့တယ်အဲ့တော့မြတ်စွာဘုရားကဒီစည်းစိမ်ဥစ္စာတွေကိုသူကမရှာနဲ့လို့ပြောတာမဟုတ်ဒါကြီးတွေကိုမမောတွေ့တာပြီးတော့စည်းစိမ်ဥစ္စာတွေရှားတယ်ရှားပြီးတော့ရတဲ့အခါမှာဒါကြီးတွေငါပစ္စည်းငါဥစ္စာဆိုပြီးတော့ဒါကြီးတွေနဲ့ပဲအချိန်ကုန်ပြီးတော့တက်တက်လုံးဓာရီကိုခံစားပြီးတော့အခုတို့တရားတွေလုံး
ပြီးတော့ကိုယ့်အတွက်ဒါနပါရမီတွေပြုတယ်သီလပါရမီတွေစောင့်တည်တယ်တရားအားထုတ်တယ်လူမှုတန်းမှုတွေအကြောင်းပြုပြီးတော့ကျောင်းဂန်တွေဘာတွေစောင့်ပြီးတော့ကျောင်းကိုသွားပြီးတော့နောက်ဆုံးတရားရှင်ဖြစ်အောင်ကြိုးစားပါရမီတွေမတ်ဖို့နိဗ္ဗာန်ရအောင်ကြိုးစားရမယ်တဲ့ဒီကာမဂုဏ်တွေဆိုတာကမရှိလည်းပဲမဖြစ်ဘူးရှိလည်းပဲတွေ့တာဖို့မဟုတ်ဘူးဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီကာမဂုဏ်တရားတွေရဲ့အဋ္ဌကင်္ဂလူပမာပေါ့ဘာနဲ့တူတုံဆိုတော့မြတ်စွာဘုရားကတဏှာမှာဟောတယ်ဟောဒီကာမဂုဏ်တရားတွေဟာတဲ့ဘာနဲ့တူတုံဆိုတော့အဋ္ဌကင်္ဂလူပမာအတ္တမကအညီဟတ်တဲ့ပြင်ခွေးနဲ့မလွတ်ရနိုင်တော့အယိုးစုနဲ့ဒူလပေ၏တဲ့သင်တို့မမောပြီးတော့တချို့ပုဂ္ဂိုလ်တွေကဒီပစ္စည်းဥစ္စာတွေကိုရှာပြီးတော့မလူရဲမတန်းရဲနဲ့ဇိမ်ခံပြီးတော့မမောနေတဲ့အဲ့ဒီပစ္စည်းတွေကဘာနဲ့တူတုံဆိုတော့အယိုးနဲ့တူတယ်တဲ့ဥပမာပြမြတ်စွာဘုရားကဘယ်လိုဟောလဲဆိုတော့ခွေးလေးတစ်ကောင်ရှိတယ်ဆိုပါစို့အဲ့ဒီခွေးလေးဟာအနီးနန်းလေးမှာလူတစ်ယောက်ကနေပြီးတော့အမဲယိုးလေးချပေးလိုက်တယ်အဲ့ဒီအမဲယိုးမှာအသားလည်းပဲမရှိဘူးဒါပေမဲ့လို့ခွေးလေးကအဲ့ဒီအမဲယိုးလေးချီးပြီးတော့ဒီရက်တယ်ပေါ့ရက်လိုက်တဲ့အခါမှာသူ့ရဲ့တရေလေးနဲ့အယိုးနဲ့ထိတဲ့အခါမှာညီနန်းနဲ့အနန်လေးထွက်လာတယ်အဲ့ဒီလိုထွက်လာတဲ့အခါမှာခွေးလေးဟာအညီနန်းလေးရလာတဲ့အခါမှာအသားတွင်လို့စားရလို့စားရလို့နဲ့ရှောက်ပြီးတော့ရက်တယ်တနေကုန်လာသွားရောသူ့မှာအသားမရှိတဲ့အတွက်ဘိုင်းမဝဘူးတဲ့ဒါပေမဲ့လို့အယိုးကိုလွတ်ရနိုင်မလားဆိုတော့အသားတွင်လို့နဲ့အနံလေးရထွက်နေတော့ तू ကဒီအယိုးကရင်နဲ့ပဲမောပန်းပြီးတော့ဓာကြီးကဆက်ကြိုင်တယ် तू ကသေယုံပဲရှိတော့လေဘယ်မှအစာမရှာမထွက်ဘူးဆိုရင်ဒီလိုပဲကာမဂုဏ်တရားတွေဆိုတာတဲ့သင်တို့ဟာတန်ဝေကညာနဲ့ပွားပြီးတော့ဓာတွေကိုသုံးချပြီးတော့ဒါနပါရမီတွေဒီပစ္စည်းဥစ္စာတွေကိုသုံးချပြီးတော့သီလပါရမီတွေနောက်ဆုံးတရားထုတ်ခြင်းဆိုတဲ့ပညာပါရမီတွေကိုမဖြစ်စည်းဘူးဆိုရင်ဒီပစ္စည်းဥစ္စာတွေနဲ့ပဲမောပန်းပြီးတော့ရှာဖွေရင်းနဲ့ပဲသေသွားတတ်တယ်တဲ့အဲ့တော့မြတ်စွာဘုရားကဒီကာမဂုဏ်တရားတွေကဘာနဲ့တူတုံဆိုတော့ဒီအသားမကပ်ပဲနဲ့အညီလောက်ပဲရှိတဲ့ခွေးနဲ့မလွတ်ရနိုင်တဲ့အယိုးစုနဲ့တူတယ်ဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီသုတ်ပဗုဒ္ဓအမှုရှိတဲ့ပရိသတ်ကြီးကိုစည်းဘွားဥစ္စာတွေဘာတွေဒါနသီလလုပ်လို့ရှိရင်သူကသူစည်းဘွားဥစ္စာဆိုတာတက်လာမှာပဲအဲ့ဒီတက်လာတဲ့စည်းဘွားဥစ္စာတွေကိုမမောမှာဆိုလို့မြတ်စွာဘုရားကတခါကာမဂုဏ်ကြီးရဲ့အပြစ်ကိုပြန်ပြီးတော့ဟောကြားတော်မူခဲ့တယ်ပေါ့ဟောကြားတော်မူလိုက်တော့သုတ်ပဗုဒ္ဓလည်းပဲဩဒါနပြုသီလဆောက်တည်လို့ရှိရင်စည်းစိမ်ဥစ္စာဆိုတာရတယ်အဲ့ဒီစီးစင်ဥစ္စာတွေကိုမမောတွေ့တာမနေဘဲနဲ့ဒီစီးစင်ဥစ္စာကိုအသုံးချပြီးတော့ကိုယ်တန်တယ်မှာသီလတမာတိပညာပြည့်အောင်ဖြည့်ရမှာပါလားလို့အဲ့ဒီမှာအသိဉာဏ်ရတယ်ပေါ့အသိဉာဏ်ရတဲ့အချိန်မြတ်စွာဘုရားကဗာဆက်ဟောတော်ဆိုတော့နိခံမေအာနိတံတံပကာတိတိတဲ့ဒီနိခံမေဆိုတဲ့ဒီတခါတည်းမှာဒီကာမဂုဏ်စီးစင်တွေကနေပြီးတော့ငြိမ်းချမ်းပြီးတော့ကိုယ်တန်တယ်မှာလူချင်းတန်းတဲ့စိတ်တွေရှိနေလို့ရှိရင်ဒီလောဘကနေလွတ်မြောက်သွားတယ်တဏှာတရားကနေလွတ်မြောက်တယ်အဲ့ဒီလိုသူများကိုပေးခြင်းကမ်းခြင်းတဲ့စိတ်များများရှိတဲ့လူဟာဒါအလောဘတရားဥသိပြီးတော့စေတနာတွေဖြစ်ပြီးတော့ငြိမ်းချမ်းတာပဲနောက်ပြီးတော့သူများပုံမှာကူညီခြင်းစိတ်ရှိတဲ့လူဟာသူများပုံမှာဒေါသမထွက်ဘဲနဲ့အမြဲတမ်းကူညီခြင်းတဲ့စိတ်ပဲရှိနေတော့ကရုဏာတရားတွေမေတ္တာတရားတွေဖြစ်တယ်ပေါ့အဲ့ဒီလိုမေတ္တာကရုဏာတရားတွေနေဖြစ်နေတဲ့အချိန်မှာသူ့တန်တယ်မှာလောဘဒေါသတွေကတိတ်ပြီးတော့မကြီးတော့ဘူးပုံကြီးဖြစ်လို့ရှင်လည်းပဲဒီလိုပဲပေါ့သာသနာတော်ကြီးအတွက်ငါဘလို့ကြိုးစားမယ်ငါရဲ့တပည့်တွေဘလို့စာပေကျမ်းဂန်တွေတက်မြောက်ပြီးတော့သူတော်ကောင်းတွေဖြစ်အောင်ငါဘလို့လုပ်မယ်ဆိုရင်ဒီလာဘတက္ကရာကိုကြောင်းပြပြီးတော့အကုသိုလ်တွေငြိမ့်နေတယ်အဲ့ဒီလိုငြိမ့်ချင်းချင်းဟာအင်မတန်ကောင်းမြတ်တဲ့တရားလို့မြတ်စွာဘုရားကဒီကိလေသာတွေထာဝရငြိမ့်ပြီးတော့မတ်ဖို့တွေရရင်တော့အကောင်းဆုံးဆိုပြီးတော့နောက်ဆုံးမှာမတ်ဖို့နိဗ္ဗာန်တွေကိုအကျိုးကိုပြတယ်ပေါ့ကိလေသာငြိမ့်ချင်းရဲ့အကျိုးတွေပြတယ်အဲ့ဒီလိုပြလိုက်ပြီးတော့နောက်သစ္စာလေးပါပြလိုက်တဲ့အခါမှာအဲ့ဒီသုတ်ပဗုဒ္ဓဆိုတဲ့နူနာယောဂတည်းရဲ့အဲ့ဒီတရားပွဲလေးပြီးရောသောတာပန်အရိယာဖြစ်သွားတယ်တဲ့သောတာပန်အရိယာဖြစ်သွားတော့သူ့စိတ်ထဲမှာမြတ်စွာဘုရားကိုလေတိတ်ပြီးတော့ကြည်ညိုသွားတယ်ဘာဖြစ်လို့တော့ဆိုတော့ तू ဟာဒီတရားသူကိုမရလို့ရှင်အ
ထက်တလဲလဲအိုရခြင်းဒုက္ခနာထက်တလဲလဲသေနေရမှာမသေခြင်းမဲနဲ့သေနေရတဲ့ဒုက္ခမနာခြင်းမဲနဲ့နာနေရတဲ့ဒုက္ခနောက်ဆုံးယောဂမဖြစ်ခြင်းမဲနဲ့ခုလိုနူနာယောဂတည်းကြီးဖြစ်နေရတဲ့ဒုက္ခတွေကနေသူဟာတကယ်လို့သေသွားရင်နောက်ခုနှစ်ဘဝပဲဖြစ်ပြီးတော့နိဗ္ဗာန်ရောက်တော့မှာဆိုတော့မြတ်စွာဘုရားရဲ့ကျေးဇူးတွေသိပြီးတော့မြင်တော့သူဟာသူတရားထူးရတဲ့အကြောင်းမြတ်စွာဘုရားကိုသွားလျှောက်ချင်လိုက်တယ်မြတ်စွာဘုရားကလည်းပဲသူတရားထူးရဖို့အတွက်ဒီတရားပွဲကြီးကိုကျင်းပတာပဲမြတ်စွာဘုရားကသူဟာတထေတကြွေဒါတွေသဘောမပေါက်ဘဲနဲ့တရားတကယ်ကျင့်ကြံမဲ့ပုဂ္ဂိုလ်ရှိလို့ရှင်သူ့ကိုပဲဦးစားပေးပြီးတော့ဟောကြတာလေမြတ်စွာဘုရားရဲ့ဒါကြီးညိုစရာကောင်းတဲ့ဂုဏ်တစ်ခုပါပဲအဲ့ဒီလိုတရားပွဲပြီးစောင့်နေတဲ့အချိန်မှာလူတွေကလည်းပဲများနေတော့သူကမြတ်စွာဘုရားစီလည်းမသွားရဘူးသူ့ရဲ့ခန္ဓာကိုယ်ကနူနာယောဂါတွေဆွဲနေတော့လူတော့မတူဘူးပေါ့အဲ့တော့လူတွေသွားအောင်စောင့်နေတဲ့အချိန်မြတ်စွာဘုရားလည်းပဲလူတွေလည်းဆဲရောကြောင်းပြန်ကြွတယ်ပေါ့အဲ့ဒီအချိန်မှာတရားမင်းကလည်းပဲသုဘဗုဒ္ဓနူနာကြီးကိုကြည့်ပြီးတော့ဒီယောဂတည်းကြီးကိုကြည့်ပြီးတော့သူကစမ်းညင်စိတ်ပေါက်လာဒီယောဂတည်းကြီးကတကယ်တရားထူးရပြီးတော့မြတ်စွာဘုရားပေါ်တကယ်ကြီးညိုတာလားဒါမှမဟုတ်လည်းပဲခဏတစ်ချုပ်ပဲကြီးညိုတာလားလို့စမ်းညင်စိတ်ပေါက်တော့တရားမင်းကနေပြီးတော့အဲ့ဒီနူနာယောဂတည်းကြီးကြီးလာပြီးတော့ဗာပြောတော့ဆိုတော့သုဘဗုဒ္ဓတဲ့သင်ဟာလေတဲ့လောကမှာဆင်းရဲလိုက်တာဟောဒီရာဇကြိုမျိုးထဲမှာတင့်လောက်မွဲတည်တဲ့လူဘယ်သူမှမရှိတော့ဘူးတဲ့ဒီကြားထဲမှာယောဂါတွေကလည်းပဲဆွဲလို့တင်ဟာတိတ်ပြီးတော့အောက်တန်းကျတဲ့ဘဝရောက်နေတယ်အဲ့တော့တင်အထက်တန်းကျအောင်တဲ့တင်ကိုငါအတိုင်းအဆမရှိတဲ့ရွှေငွေတွေတင်ကိုငါပေးမယ်တဲ့ဒါပေမဲ့တင်စီကလည်းပဲငါပြန်လို့ချင်တာဘာတော့ဆိုတော့ဖရာလောကမှာဖရာအစ်စ်ဆိုတာမဟုတ်ဘူးတရားအစ်စ်ဆိုတာမဟုတ်ဘူးသံဃာအစ်စ်ဆိုတာမရှိဘူးအဲ့တော့ဖရာတရားသံဃာဆိုတာလူတွေကညာနေကြတာတကယ်တော့တကယ်ဖျားဖြစ်တဲ့ပုဂ္ဂိုလ်ဆိုတာလည်းမရှိဘူးသူတို့ကညာနေတယ်တရားတော်ကြီးဆိုတာလည်းပဲအစ်စ်မှန်ဆိုတာမရှိဘူးတန်ဃာတော်သာသနာတော်ကြီးတည်အောင်လုပ်ပြီးတော့လူတွေရဲ့လေယာဉ်မီကောင်းတဲ့ဘွယ်ဖြစ်တဲ့ကုသိုလ်မျိုးစေ့တွေကျဲချတဲ့တန်ဃာတော်တွေရဲ့အစ်စ်ဆိုတာမရှိဘူးအဲ့တော့တင်ဟာဖျားတရားတန်ဃာဆိုတာမရှိဘူးငါ့အတွက်ဖျားဆိုတာလူမရှိဘူးတရားတန်ဃာဆိုတာငါ့အတွက်ဘာမှအကျိုးမရှိဘူးလို့တင်ပြောလို့ရှိရင်ငါရွှေငွေတွေတင်ကြိုက်တလို့ပေးမယ်တိုင်းစားမရှိပေးမယ်လို့တရားမင်းကအဲ့ဒီသုဘဗုဒ္ဓဆိုတဲ့နူနာယောဂတဲ့ကြီးကိုပြောလိုက်တယ်စမ်းကြည့်တာပေါ့တရားသူတကယ်ရမရအဲ့တော့နူနာယောဂတဲ့ကြီးကပြန်သေးတယ်တင့်နာမည်ဘယ်သူလဲတဲ့တင့်ကဘယ်သူလဲဆိုတော့ငါကတရားမင်းပဲဆိုတော့သုဘဗုဒ္ဓယောဂတဲ့ကြီးသူ့တန်တယ်မှာတရားသူတွေရှိနေတော့သူဟာတိတ်ပြီးတော့တတ်တည်ရှိတော့ဘာပြောလိုက်တယ်ဆိုတော့တရားမင်းနဲ့တင့်ဟာတိတ်ပြီးတော့အရှက်မရှိတဲ့ပုဂ္ဂိုလ်ပဲတဲ့ငါလိုပုဂ္ဂိုလ်မျိုးကိုသင်ဟာတိတ်ပြီးတော့လူနှုံလူငွေလူဆင်းရဲလို့ပြောရတယ်တဲ့တကယ်တော့ငါဟာမြတ်စွာဘုရားရဲ့သားတော်အစ်စ်ဖြစ်ပြီတဲ့အဲ့တော့ဘာပြန်ပြောလို့ဆိုတော့တတရဏံသီလတဏံဟိရိဥတ္တပိယံတဏံသုတတဏေသာစာဘောဇပညာဝေတတမံတဏံယတဟိတိတနာအတ္တိအဋ္ဌိယပုရိသတဝါအတ္တလိတောတိတံအာဟုအမောဂံတတဇီဝိတံတဲ့တရားမင်းတဲ့ယတအိဒိယဝါကျင်မျိုးသားမိအတော်၎င်းယတပုရိသတဝါကျင်မျိုးသားတော်၎င်းဣတိတနာဤတရာသီလစတဲ့ခုနှစ်ဖြာသောသူတော်ကောင်းဥစ္စာတို့သည်တတ်ထီရှိကြပါ၏ကုန်၏ယတဣတိတနာအတ္တိအိဒိယပုရိသတဝါအတ္တလိတောတိတံအာဟုတံအဲ့ဒီလိုသူတော်ကောင်းတရားရှိတဲ့ပုဂ္ဂိုလ်မျိုးကိုအတ္တလိတောတိလူဆင်းရဲမဟုတ်လူချမ်းသာဟု၍အာဟုဖျားသာတသူတော်ကောင်းတို့သည်ဆိုကြပါ၏ကုန်၏အာမောဘန္တတဇီဝိတံတတအဲ့ဒီလိုသူတော်ကောင်းတရားရှိတဲ့ပုဂ္ဂိုလ်ဤဇီဝိတံအသက်ရှင်ခြင်းကိုအာမောဘန္အတိဘေရှိသို့အသက်ရှင်ခြင်းဟူ၍အာဟုဖျားသာတသူတော်များတို့သည်ကောင်းစွာမသွေပြောတဲ့ဆိုခဲ့ကြပါ၏ကုန်တည်းအဲ့တော့သုဘဗုဒ္ဓကတရားမင်းကိုပြန်ပြောတယ်တရားမင်းနဲ့သင်ဟာတိတ်အရှက်မရှိတဲ့ပုဂ္ဂိုလ်ပဲတဲ့ဖျားစားတဲ့သူတော်ကောင်းတွေကလူချမ်းသာလူဆင်းရဲခွဲတဲ့နေရာမှာတဲ့ပစ္စည်းဥစ္စာကိုကြည့်ပြီးတော့ခွဲတာမဟုတ်ဘူးတဲ့ဘာကိုကြည့်ခွဲတာလဲဆိုတော့နံပါတ်1တရားတရားရှိတဲ့အမျိုးသားအမျိုးသမီးကိုဖျားစားတဲ့သူတော်ကောင်းတွေကပစ္စည်းဥစ္စာဘလောက်ပဲမွဲမွဲအဲ့ဒီလိုပုံကူမျိုးကိုတရားတရားကြီးတဲ့ပုံကူကိုလူချမ်းသာလူခေါ်ကြတယ်တဲ့နံပါတ်1တရားတရားဆိုတာစောစောကလို့ကိုဖျားတရားတန်ခါကိုယုံကြည်တယ်လူကျင်တန်းကျင်တဲ့အခါမှာလည်းဂုံပကတနာကိုမမဖက်နဲ့အကျိုးရှိတဲ့နေရာကိုအကျိုးရှိတဲ့ပစ္စည်းလူကျင်တယ်ဒါသဒ္ဒတရားရဲ့လက္ခဏာတွေပဲတတ္တရဏံသီလတဏံနဲ့သီလတရားလည်းပဲအ ਨੇ စုံ၅ပါးသီလကိုကျင့်သီလတော့စောင့်ထိန်ကြတယ်ဒီသီလရှိလို့ရှိရင်လည်းပဲဖျားဆတဲ့သူတော်ကောင်းတွေကလူချမ်းသာလို့ဒီလိုပဲခေါ်ကြတယ်
တရားနဲ့သီလနဲ့ဟိရိဥဒ္ဒပိယံတနံနဲ့နံပါတ်3နံပါတ်4ဥစ္စာဘာလို့ဆိုတော့ဟိရိဆိုတာမကောင်းမှုအကုသိုလ်ကရှက်တယ်ဥဒ္ဒပဆိုတာမကောင်းမှုအကုသိုလ်ကကြောက်တယ်ကုသိုလ်လုပ်တာတောင်မှဂုံပကာတနာတွေနဲ့ကုသိုလ်လုပ်တာကနည်းနည်းဂုံတွေဝါကြွားကျင်တာတွေကများများဒါမျိုးလို့ကမှရှက်ကြောက်တယ်ဆိုတာဒါဟိရိဥဒ္ဒပကိန်းတယ်ဒီလိုတရားရှိတဲ့ပုဂ္ဂိုလ်ကိုဖျားဆတဲ့သူတော်ကောင်းတွေရဲ့လူချမ်းသာလို့ပဲခေါ်တယ်တဲ့ပစ္စည်းဥစ္စာတွေဘလောက်ပဲကြီးကြီးတဲ့ချမ်းသာနေနေကုသိုလ်လုပ်လို့ချင်းဂုံပကဒနာရှည်တန်းတင်နေတရားတရားအစ်မဟုတ်ပဲနဲ့မကောင်းတက်လို့လူတယ်ဒါမျိုးပုဂ္ဂိုလ်တွေကိုဖျားဆတဲ့သူတော်ကောင်းတွေကလူဆင်းရဲလို့ပဲခေါ်ကြတယ်တရားဒနံသီလဒနံဟိရိဥဒ္ဓပိယံဒနံသုတဒနင်္စာစာဘောစာပညာဝေတ္တမံဒနံနဲ့သုတဆိုတာအရာရာမှာဘုသုတရှိအောင်ကုသိုလ်လုပ်တယ်ဆိုလို့ရှိရင်လည်းပဲကုသိုလ်တတ်တဲ့ဘလူဖြစ်အောင်ဘလူလုပ်ရတယ်ဘလူလုပ်ရင်အကုသိုလ်တွေရောတယ်ဆိုတဲ့ဒီလူအကြာမြင်နေများအောင်သာကစွန့်ကျဲပေးကန့်လူတန်းရဲ့ဝင်မကဘဲနဲ့တခါတရံမှာအနစ်နာခံပြီးတော့မိမိရဲ့တငယ်ချင်းတွေအတွက်သာသနာအတွက်ကိုယ့်ရဲ့စီးပွားတွေအနစ်နာခံပြီးတော့ဆောင်ရွက်ခြင်းဆက်စိတ်ရှိတယ်ဒါသာကတရားပညာဆိုတာကတော့တရားတွေဘာတွေနာမသိလို့ရှိရင်မေးပြီးတော့မှားလို့ရှိရင်ပြင်ကျင်တဲ့စိတ်တွေတိုးပွားလာအောင်ဘွဲဒီဂရီတွေရယုံလေးကပညာရှိတာမဟုတ်ပါဘူးအဲ့တော့ပညာတရားဆိုတာကုသိုလ်အကုသိုလ်မှန်သိအောင်သိတဲ့အခါမှာကုသိုလ်ဖြစ်အောင်ကျင့်တတ်အောင်ဒီလိုနားလည်အောင်လုပ်တဲ့ပညာတရားတွေရှိရင်ဒီပုဂ္ဂိုလ်တွေကိုမြတ်စွာဘုရားစတဲ့သူတော်ကောင်းတွေကတရားမင်းနဲ့လူချမ်းသာလို့ပဲခေါ်တယ်လို့ဒီနုနာယောဂတေကြီးကပြန်ပြီးတော့ပြောလိုက်တယ်ပေါ့အဲ့တော့ဒီနေရာမှာယနေ့တရားဓမ္မတွေတတိထားဖို့ပေါ့ယနေ့ခေတ်ကြီးမှာဒီတရားတရားနဲ့ဆက်ပြီးတော့ကြီးညိုတယ်ဆိုတာနဲ့ဆက်ပြီးတော့ကျမ်းဂန်တွေမှာ၄မျိုးပြပါတယ်၄မျိုးပြရတဲ့အချိန်မှာမိမိတို့ကိုယ်ကိုမိမိတို့ဘယ်လိုပုဂ္ဂိုလ်မျိုးဖြစ်တဲ့လဲဆိုတာဒီတရားတရားဥစ္စာနဲ့ဆက်ပြီးတော့တရားတရားရှိမှလည်းပဲလူချမ်းသာခေါ်တယ်အဲ့တော့တရားတရားအစ်စ်ရှိအောင်မိမိတို့တန်တဲ့မှာဘလို့ပုံပုံမျိုးဖြစ်အောင်ကြိုးစားရမလဲဆိုတော့ကျမ်းဂန်နေမှာဒီကြည်ညိုတဲ့ပုံပုံ၄မျိုးရှိတယ်တဲ့။ဘာတွေလို့ဆိုတော့နံပါတ်၁ရူပပမာဏတဲ့။ရုပ်ဥပရိကိုကြည့်ပြီးတော့ကြည်ညိုတဲ့ဒဂရကမတွေလည်းပဲရှိတယ်တဲ့။အဲ့ဒီလိုဒဂရကမတွေကဘလောက်များတော့ဆိုတော့ဒီလူတရားကို68ယောက်လောက်ပေါ့68ယောက်လောက်ရှိတယ်68ရာခိုင်နှုန်းလောက်ရှိတယ်ပေါ့ဒီလိုဒဂရကမတွေကတချို့ကျိုးစင်းကိုကြည့်ပြီးတော့သီလသမားကြီးစီမံလည်းမသိဘူးအကျင့်ကောင်းမှလည်းမသိဘူးကျုပ်ဥပ္ပိကြီးညိုစရာကောင်းတာနဲ့ကြီးညိုချလိုက်တဲ့ဒကာဒကမတွေကအဲ့ဒီလူကြီးညိုတတ်တဲ့လူမျိုးကတဲ့ကျန်းကန်နေမှာ68ရာခိုင်နှုန်းလောက်ရှိတယ်တဲ့နောက်ပြီးတော့တချို့ကြတော့နာမည်ကြိုကြားမှုကြီးညိုတဲ့ဂောတပမာဏခေါ်တာပေါ့ဂောတပတန်နာခေါ်တာပေါ့အဲ့တော့နာမည်ကြော်မှုတွေဂုံတရင်ကြီးမှုတွေကိုကြည့်ပြီးတော့ကြီးညိုတဲ့ဒကာဒကမတွေကဘလောက်ရှိတုံဆိုတော့80ရာခိုင်နှုန်းလောက်ရှိတယ်တဲ့ तू ကပိုများတယ်တဲ့လူတရားဆိုရင်80လောက်ကအဲ့ဒီနာမည်ကြိုကြားတဲ့နောက်လိုက်နေကြတာပဲတဲ့လူတရားမှာ68ယောက်ကတော့ရုပ်ဆင်းဥပ္ပိကြည့်ပြီးတော့ရမ်းပြီးတော့ကြီးညိုလိုက်တာပဲတဲ့နောက်နံပါတ်3လူခတ်ပမာဏတဲ့လူခတ်ပမာဏဆိုတာဘာတော့ဆိုတော့ဟာသင်္ကန်းတောင်မှဘလို့သင်္ကန်းမျိုးဝတ်တာကောင်းတဲ့သင်္ကန်းဆိုမဝတ်ဘူးနေတာလည်းပဲစုပ်ပြက်နေတယ်သူနှမ်းဆိုပစ္စည်းဘာမှမရှိဘူးတကယ်တိလသမารီပညာရှိမရှိဘူးမစစ်ဖဲနဲ့ခေါင်းခေါင်းပါပါနေတာလမ်းလျှောက်ရင်လို့ရှိရင်လည်းပဲဖက်နဲ့မစည်းဘူးဒါတော့ပေါ့တိုးထဲမှာဘလို့နေတာဘာပဲစားတာရေစွမ်းစားတာစသည်ဖြင့်ဒါမျိုးတွေကိုကြားပြီးတော့ကြည်ညိုတဲ့ပုံကဘလောက်ရှိတုံဆိုတော့လူတရားကို90လောက်ရှိတယ်သူကပို့ပြီးတော့များတယ်တဲ့အဲ့ဒီလိုပုံကိုရအခုမြန်မာနိုင်ငံမှာလည်းပဲတိတ်ပြီးတော့များတယ်ဒါပြိမဲ့မြတ်စွာဘုရားကဒါမျိုးပုံကိုမဖြစ်စေခြင်းဘူးနောက်ဓမ္မပမာဏတဲ့ဓမ္မပမာဏဆိုစောစောကရုပ်ကိုကြည့်ပြီးတော့ကြည်ညိုတာလည်းမဟုတ်ဘူးနာမည်ကြိုကြားမှုကိုကြည့်ပြီးတော့ကြည်ညိုတာလည်းမဟုတ်ဘူးနောက်ပြီးတော့ဒီလိုပေါ့ခေါင်းခေါင်းပါပါဒီပဲပဲစားတာဘာပဲစားတာစသဖြင့်ဘာပဲဝတ်တာနေတာထိုင်တာလည်းသူနဲ့ဘာမှမရှိဘူးကိုကျင်တရားကိုမကြည့်ပဲနဲ့ဒီလိုခေါင်းခေါင်းပါပါကျင့်တာကိုကြည့်ပြီးတော့ကြည်ညိုတဲ့ပုဂ္ဂိုလ်ကတရားမှာ90တကယ်လို့သီလသမာဓိပညာတကယ်စစ်မစစ်ကိုလေ့လာပြီးတော့ကြည်ညိုတဲ့ပုဂ္ဂိုလ်ကတသိန်းမှတယောက်ပဲရှိတယ်တရားခံလုံးတော့မရှိဘူးလို့ဆိုပြီးတော့ကျမ်းဂန်မှာဖွဲ့ပြထားပါတယ်အဲ့တော့မိမိတို့လည်းပဲကြည်ညိုတဲ့ပုဂ္ဂိုလ်ဖြစ်အောင်ဓမ္မပမာဏဓမ္မပတ္တနာဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ဒီတန်ဃာတော်ရှင်မြတ်တွေကိုကြည်ညိုပြီးဆိုလို့ရှိရင်လည်းတန်ဃာတော်ရဲ့ရှင်မြတ်တွေရဲ့အလုပ်ဟာပရိယတ်တိစာပေခြင်းကတယံပို့ချခြင်းအလုပ်ပฏิပတ္တိတရားထိုင်ခြင်းမေတ္တာဘာဝနာပွားခြင်းဗုဒ္ဓံသုတိပွားခြင်းအလုပ်ဒီနှလုံးပဲရှိပါတယ်ဒီနှလုံးကိုစိတ်စေနာမှန်မှန်ငန်ငန်နဲ့လှုပ်ပြီးတော့ကိလေသာတွေကင်းဖို့အတွက်လှုပ်တယ်။တခါတခါမှကြီးညိုအောင်တခါတခါမှလောင်လှုပ်တာမဟုတ်ဘဲနဲ့ကုသနာမှာကိလေသာတွေကင်းအောင်လှုပ်ပြီးတော့သာသနာတော်ကြီးရှေးအောင်လှုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာယဟန်သာမဏေသီလသမารီပညာတကယ်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်။အဲ့ဒီလိုမျိုးကြီးညိုတဲ့တခါတခါမှကတော့တသိန်းမှတယောက်ပဲရှိတယ်။တရားခံနှုံးတော်မရှိဘူးဆိုပြီးတော့စာပေမှာဖွဲ့ချမ်းပြပါတယ်။
ဲ့တော့မိမိတို့ကဓမ္မပါဏမာနာပုဂ္ဂိုလ်ဖြစ်မှမြတ်စွာဘုရားရဲ့အလိုကြပါတယ်ခေါင်းခေါင်းပါပါကျင့်နာကိုအလွယ်တကူကြီးညိုတယ်နာမည်ကြီးတာကိုအလွယ်တကူကြီးညိုတယ်ရုပ်ဥပရိယကြီးညိုစရာကောင်းလို့အလွယ်တကူကြီးညိုတယ်ဆိုရင်ဒါမြတ်စွာဘုရားရဲ့လမ်းစဉ်မကြောက်ဘူးတရားတရားအစ်စ်မရှိဘူးလို့ဒီလိုပဲသတ်မှတ်ရပါတယ်ဒါကြောင့်မို့သုဘဗုဒ္ဓဘုရားကတရားမင်းနဲ့တရားတရားအစ်စ်ရှိတဲ့ပုဂ္ဂိုလ်သီလရည်ရှိတဲ့ပုဂ္ဂိုလ်ဟိရိဩတ္တပသုတပညာစာကရှိတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်မျိုးတွေကိုဘုရားဆတဲ့သူတော်ကောင်းတွေကလူချမ်းသာလူပဲခေါ်ကြတယ်တဲ့ပစ္စည်းဥစ္စာဘလောက်ပဲချမ်းသာချမ်းသာအဲ့ဒီပုဂ္ဂိုလ်မှာတရားတရားအစစ်မရှိဘူးဒီလိုပေါ့ကြိုကြားတဲ့နောက်တောက်ောက်လိုက်ကြတယ်ဘာမှသီလသမာဓိပညာဖွဲ့ခြားပြီးတော့မစစ်ဖဲနဲ့ပုံဩပြီးတော့နာမည်ကြီးမယ်ဆိုရင်လှူလိုက်တယ်ဒီလိုပုဂ္ဂိုလ်တွေကိုတဲ့ဘုရားဆတဲ့သူတော်ကောင်းတွေကတရားတရားအစစ်မရှိတဲ့အတွက်လူဆင်းရဲလူပဲခေါ်ကြတယ်ဆိုပြီးတော့သုဘဗုဒ္ဓအနုနာယောဂတေကြီးအဲ့ဒီတရားမင်းကိုပြန်ပြီးတော့ပြောလိုက်တယ်ပြောလိုက်တဲ့အခါမှာတရားမင်းကလည်းပဲဝမ်းသာပြီးတော့မြတ်စွာဘုရားစီသွားပြီးတော့ကြိုလျှောက်တယ်ပေါ့တပည့်တော်ကတော့ဒီလိုပြောလိုက်တယ်ပြောတော့သုဘဗုဒ္ဓနုနာကြီးရဲ့ဗျာတဲ့တပည့်တော်ကဒီလိုပဲပြန်ပြီးတော့ပြောတယ်ဆိုတော့မြတ်စွာဘုရားကတရားမင်းနဲ့အဲ့ဒီသုဘဗုဒ္ဓနုနာယောဂတေကြီးရဲ့နုနာယောဂတေဖြစ်ပေမဲ့တရားသူကိုသိပြီးတော့အရိယသာဝကဖြစ်သွားပြီတဲ့သင်တို့တရားမင်းမောင်းတယောက်မပြောနဲ့တထောင်ကနေပြီးတော့သွားပြီးတော့ဖရာတရားတန်ခါအပြစ်တွေပြောပြီးတော့ဘလောက်ခဲပြောပြောသူတန်တန်သူနှလုံးသားထဲမှာဖရာတရားတန်ခါသီလသမารီပညာရှိတဲ့တန်ခါတွေကိုကြီးညိုတတ်တဲ့စိတ်ဟာနှလုံးသားထဲမှာဆွဲသွားပြီးဘလို့မှမရတော့ဘူးလို့မြတ်စွာဘုရားကမိန့်တော်မူလိုက်တယ်အဲ့တော့ယနေ့လည်းပဲကုသိုလ်ပြုကြတဲ့ဒီကိုဖိုးဒီမခင်မထင်းနေတဲ့ကောအလုံးစုံပြည့်တတ်တွေကိုမြတ်စွာဘုရားဟောကြားခဲ့တဲ့တရားအဲ့ဒီမြတ်စွာဘုရားဟောကြားတဲ့တရားထဲမှာသုဘဗုဒ္ဓနုနာပြောတဲ့စကားကိုမြတ်စွာဘုရားကပြန်ပြီးတော့အတည်ပြုတယ်ပေါ့အတည်ပြုလိုက်တဲ့အတွက်ယနေ့မိမိတို့ကုသိုလ်လုပ်ငန်းတွေပြုတဲ့အခါမှာလည်းပဲသီလသမာဓိပညာရှိတဲ့တန်ခါတော်ရှင်မြတ်တွေကိုကြည်ညိုတယ်ဆိုတဲ့တရားတရားကိုမိမိတို့မွေးမြူကြတယ်။နောက်ပြီးတော့ကိုကျင့်သီလတွေကိုလည်းဆွမ်းအားသမျှစောင့်တည်ကြမယ်။အကုသိုလ်လောကမှာရှက်ပြီးတော့ဂုံပကာသနာတွေနဲ့ကုသိုလ်လောကမှာရှက်တယ်ကြောက်တယ်ဆိုရင်ဟိတိဥဒ္ဒပဥ္စာတွေလည်းပဲရှိသွားနိုင်တယ်။သုတတွေဆိုတာဒီလိုတရားနာလိုက်တဲ့အခါမှာတရားရဲ့တဘောကိုမြင်ပြီးတော့အမှန်တွေအမှားတွေသိသွားရင်ဒါပညာတွေလည်းပဲတိုးတယ်ပေါ့နောက်ပြီးတော့စာကတရားဆိုတာစွန့်ကြဲပေးကန်လူတန်းနဲ့ဖြစ်နိုင်လို့ရှိရင်ကိုယ့်ဘဝနဲ့နာခံပြီးတော့သာသနာနဲ့လောကအတွက်ကောင်းကျိုးကိုစွန့်လွတ်ခြင်းနဲ့စိတ်တွေရှိမယ်ဆိုရင်ဒါသူတော်ကောင်းဥစ္စာတွေရှိပြီဒီလိုသူတော်ကောင်းဥစ္စာရှိတဲ့ပုဂ္ဂိုလ်တွေဟာလူချမ်းသာတွေလို့ဟောဒီသုဘဗုဒ္ဓနုနာပြောတဲ့နုနာယောဂတေကြီးပြောတဲ့စကားကိုမြတ်စွာဘုရားကလည်းအတည်ပြုလက်ခံခဲ့တယ်အဲ့ဒီလိုလက်ခံတဲ့အတွက်ဘုရားရဲ့တရားတော်လည်းပဲဖြစ်သွားပါတယ်ဒါကြောင့်မို့ယနေ့တရားဓမ္မတွေကမိမိတို့ကိုမိမိတို့တရားသီလစတဲ့စာဃာတရားစတဲ့ကိုကျင့်သီလတွေသူတော်ကောင်းဥစ္စာတွေကိုကိုယ်စီကိုယ်ကဖြစ်ကျင့်နိုင်ကြပါစေအဲ့ဒီလိုဖြစ်ကျင့်ပြီးတဲ့အခါမှာလူချမ်းသာတွေဖြစ်ပြီးတော့အဲ့ဒီလိုသူတော်ကောင်းဥစ္စာချမ်းသာတဲ့ဘုရားစတဲ့သူတော်ကောင်းတွေကိန်းအောင်ရနိဗ္ဗာန်ကိုလျင်မြန်စွာစွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းကဲအဲ့တော့ဘုန်းကြီးပြောခြင်းနဲ့လူချမ်းသာဆိုတဲ့တရားလည်းပဲပြီးသွားပါပြီလူချမ်းသာဖြစ်အောင်တရားတရားတွေသီလတရားတွေကိုခြင်းသီလတရားတွေမကောင်းမှုမှဆက်ဆုပ်တဲ့ဟိရိဩတ္တပတရားကောင်းမှုပြုတာဥပ္ပဂုံပက္ကတနာတွေကိုမလိုခြင်းမှုလောကမှာရှက်တဲ့ဟိရိဩတ္တပတရားနောက်ပြီးတော့သုတတရားတွေစာဃာတရားတွေပညာတရားတွေဒီတရားတွေကိုမိမိတို့ကုသိုလ်လုပ်ရင်းလုပ်ရင်တဘဝမှာဖြစ်ကျင့်မယ်ဆိုရင်ဒါချမ်းသာတဲ့ချမ်းသာပြီးတော့အဲ့ဒီလိုတရားမျိုးတွေချမ်းသာပြီဆိုရင်ဒါဘုရားဆတဲ့သူတော်ကောင်းတွေရောက်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တာပါပဲအဲ့တော့ဒီပြီးတော့သူပြုတဲ့ကုသိုလ်တွေဟာအဲ့ဒီဘုရားဆတဲ့သူတော်ကောင်းတွေကိန်းအောင်ရဖြစ်တဲ့ဆင်းရဲခက်တဲ့ချုံကြီးရဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပြရစီလို့အာယုံပြုပြီးတော့ရေစက်ချကြတယ်နော်ကဲရေစက်ခွက်ကိုတော့ပြီးမှ gain အာလုံးလုံးချီပြီးတော့ like ဆိုလိုက်ကြတယ်ကဲအာလုံး like ဆိုအရှင်ဘုရားဆရနာ၃ပါကံကံဤကျိုးများကိုယုံကြည်ကြပါတော့ဖရာတပည့်တော်မိသားစုတို့သည်နေ့စဉ်နေ့စဉ်စွမ်းအားရှိသလောက်ကုသိုလ်ကောင်းမှုတို့ကိုကြိုးစားအားထုတ်ပြုလုပ်ကြပါ၏ယနေ့အခါ၌သူတော်ကောင်းဥစ္စာတို့ကိုညာညာစားစားစီပုလိုကုန်သည်ဖြစ်ကြပါ၍စကိုင်းတောင်ယိုညာဆက်ကြကျောင်းတိုက်သို့လာရောက်ပြီလျင်တန်ဃာတော်အရှင်မြတ်တို့အားအာယုံအခါခောက်ဆွဲကြွဆွမ်း
နိလေခာမုံမြတ်သောခဲဝဲဘောဇင်တို့ဖြင့်တရာပြာထံနိဗ္ဗာန်ကြီးမှန်လျက်လူရန်ကြပါ၏သူမတပါကြွားရောက်လာသောအပရိတ္တတို့အားတရာဖြူပွေကျွေမွေဧကံကြပါ၏မြတ်စัจ जा ကြောင်းတိုက်ရှိသံဃာတော်များချမ်းသာစေရန်ရေစီမံကိန်းအတွက်နဝကမ္မကျင်ငါးသိန်းတို့ကိုလည်းနိဗ္ဗာန်ကြီးမှန်လူတန်းကြပါ၏သင်္ကန်းတွိစုသုံးစုံနှင့်တကဝဆက်ပြာမှုစသည်တို့ကိုလည်းလူတန်းကြပါ၏တရဏဂုသုံးပါးနှင့်တကဝသီလတော်မြတ်ကိုစောက်တည်ကြပါ၏သံဃာတော်အရှင်မြတ်များဟောကြားတော်မူသည့်ပရိတရားတော်လူချမ်းသာအနုမောဒနာတရားတော်ကိုတရားကြည်ကျူနာယူကြပါ၏ဣတံမေပုံညံနိဗ္ဗာနတ္တသစ္စယောဟောတုဘုရားတပည့်တော်တို့ပြုပြုသမျှသောဒါနာကောင်းမှုသီလကောင်းမှုภาวนาก้าวมุอสุสุติชินเยขะเตยิฉုံเญญญาญะนิพพันตุจောက်ยันยောက်จองอากองตออาจองท้องปั่นติสินเสมะตุยผิดบาสีตรีแกอาลองตัตวะริอะญาตันเตวิมะเยเสกกั่นปิรอเยเสกฉะไลนะแกอาลองไลสู